Hey everyone ဟိုချိန်ကတော့မနက်3နာရီလောက်ကြီးပေါ့နော်ဒါမဲ့ကျွန်တော်ညစောကြီးအိတ်တာနဲ့ကိုညတကောင်ကြီးနိုးနေအဲ့ဒါနဲ့ကျွန်တော်ဒီတလုံးလုံးကလေးလာခဲ့တဲ့အကြောင်းလေးတခုsharing လုပ်ပေးချင်ပါတယ်။ဘာ sharing လုပ်ပေးချင်တာလဲဆိုတော့ကျွန်တော်တို့ဒီ application တွေကို deployment လုပ်တဲ့နေရာမှာပေါ့နော်ဘယ်လိုမျိုးလွယ်ကူစွာနဲ့လျင်မြန်စွာလုပ်နိုင်လဲဆိုတော့နည်းလမ်းလေးတခု sharing လုပ်ပေးချင်ပါတယ်။အဲ့တော့ဟုတ်ပြီကျွန်တော်တို့ deployment လုပ်မယ်ဆိုရင်ဒါကျွန်တော်တို့သိပါတယ်ဒါနှစ်မျိုးရှိပါတယ်ပေါ့နော် paid hosting ရှိမယ် free hosting ရှိမယ်အဲ့တော့ဒီမှာကတော့ကျွန်တော်က free hosting ကိုဘယ်လို deploy လုပ်ရမလဲဆိုတာကိုပြချင်ပါတယ်အဲ့တော့ free hosting လုပ်တဲ့နေရာမှာကျွန်တော်တို့က platform တွေအများကြီးရှိပါတယ်Heroku တို့ Nullify တို့ပြီးတော့ Vercel အဲ့လိုမျိုးတွေပေါ့နော်အများကြီးရှိပါတယ်တခြားလည်းအများကြီးရှိပါအောင်ပါ Okay ကျွန်တော်ဒီ demo မှာကတော့ကျွန်တော်က Heroku ကိုအသုံးချပြီးတော့လုပ်ပြသွားမှာပဲနောက်တစ်ခုကကြတော့ကျွန်တော်တို့အနေနဲ့ပေါ့နော် beginner အနေနဲ့ဆိုရင်ဘာအခက်အခဲရှိလဲဆိုတော့ deploy လုပ်တဲ့အချိန်မှာကျွန်တော်တို့ကဒီ environment setup တွေ configuration တွေ package installation တွေလုပ်ရတာရှိပါတယ်ပေါ့အဲ့လိုလုပ်ရတဲ့အချိန်မှာဒါ challenge တွေအများကြီးရှိပါတယ်ဟိုကျွန်တော်တို့အဓိကလုပ်ချင်တဲ့ task ကကျွန်တော်တို့ app ကို public ကို deploy လုပ်ပေးလိုက်ခြင်းနဲ့ public ကိုချပြခြင်းနဲ့ဒါပေမဲ့အဲ့ဒီ environment setup ဒီ configuration တွေလုပ်တဲ့အချိန်မှာဒါ version conflict ဖြစ်တာပေါ့နော်တခြား error တွေ challenge တွေအများကြီးရှိနိုင်တယ်အဲ့လိုကြတော့ဒါကျွန်တော်တို့လုပ်ချင်တဲ့ task ကိုကျွန်တော်တို့တွားချင်တဲ့ဘန်းနိုင်ကိုမရောက်ဘဲနဲ့ကြားထဲမှာအခက်အခဲတွေအများကြီးရှိနေနိုင်ပါတယ်အဲ့လိုဖြစ်တဲ့တော့ကျွန်တော်ဒီမှာ share ပေးချင်တဲ့အားလေးကတော့ဒီကျွန်တော်တို့ app ကိုပေါ့နော်လွယ်ကူစွာdeploy လုပ်နိုင်မဲ့နည်းလမ်းလေးတစ်ခုကို share ပေးချင်ပါတယ် Okay ဟုတ်ပါပြီအဲ့တော့ကျွန်တော်တို့ဒီဟာကိုမစခင်မှာကျွန်တော်တို့သိထားမယ့်knowledge လေးတွေရောနည်းနည်းရှိပါတယ် prerequisite လေးတွေပေါ့နော်အများကြီးတော့မဟုတ်ပါဘူးကျွန်တော်တို့သိထားမှာ git အခြေခံလေးသိထားပါမယ်ဟုတ်ပြီနော် git repo ဘယ်လို clone လုပ်လဲဆိုတာသိရပါမယ်အဲ့ဒါဆိုရင်ရပါပြီပြီးတော့ကျွန်တော်တို့ set ထဲမှာလည်း git ကို install လုပ်ထားပါမယ်ဒုတိယတစ်ခုကကြတော့ကျွန်တော်တို့ docker နဲ့လည်းနည်းနည်း familiar ဖြစ်ပါမှာမယ်docker ကိုအကုန်လုံးတွင်းတွင်းခြားခြားသိစရာအထီတော့လည်းမလိုပါဘူးအဓိကကကျွန်တော်တို့ docker file တစ်ခုကိုဘယ်လိုတည်ဆောက်မလဲသိရပါမယ်ပြီးတော့ကြတော့ docker file တစ်ခုကိုဘယ်လို build လုပ်မလဲပြီးတော့ image ကိုဘယ်လို push လုပ်မလဲအဲ့ဒီအကြောင်းလေးသိရင်ရပါပြီဒါဒီကျွန်တော်တို့ဒီ Google မှာဖြစ်ဖြစ် YouTube မှာဖြစ်ဖြစ်7မိနစ်15မိနစ်လောက် tutorial လေး article လေးဖတ်လိုက်တာနဲ့ဒါသိနိုင်ပါတယ်ပေါ့နော်ဒါပေမဲ့ကျွန်တော် advice ပေးချင်တာတစ်ခုကတော့ဒီကျွန်တော်တို့ web development လောကရဲဝင်မယ်ဆိုရင်เนาะဒီ docker ကိုလေ့လာထားစေချင်ပါတယ်ဘာဖြစ်လို့လဲဆိုတော့ docker ကနောက်ပိုင်းမှာလည်းဒါအရန်ကိုအသုံးဝင်တဲ့နည်းပညာတစ်ခုမို့လို့ပါ Okay တတိယအနေနဲ့ကျွန်တော်တို့လောက်ထားမှာကတော့ဒီ Heroku ပေါ့နော် Heroku မှာကျွန်တော်တို့ account တစ်ခုဖွင့်ထားပါ account တစ်ခုဖွင့်ထားပါပြီးတော့ကြတော့ကျွန်တော်တို့ရဲ့ဒီ terminal ထဲမှာဒီ Heroku CLI ကို install လုပ်ထားပါအဲ့ဒါဆိုရင်ရပါပြီဒီဟာတွေအတွက်လိုအပ်မဲ့ link တွေကိုလည်းကျွန်တော် share ပေးထားပါမယ် Okay ကျွန်တော်စလိုက်အောင်အဲ့ပထမဆုံးကျွန်တော်ကဒီ GitHub repo တစ်ခုရှိရပါတော့ဒါက view app တစ်ခုပါဒါကျွန်တော်2020လောက်တုန်းကဒီ view စလေးလာတော့ရေးထားတဲ့ app တစ်ခုပါဒါပေမဲ့ကျွန်တော်သိထားမှာဒီနေရာမှာ view app တင်မဟုတ်ပါဘူးတခြားဒီ react app ဖြစ်ရင်လည်းဖြစ်နိုင်မှာဒါမှမဟုတ် backend API service တစ်ခုဒီကျွန်တော် node နဲ့ဖြစ်ရေးထားတဲ့ backend API service တစ်ခုလည်းဖြစ်နိုင်ပါတယ်အဓိကကတော့ကျွန်တော်တို့ဒီအခုကျွန်တော်ဒီမှာပြသွားမယ့်အဆင့်တွေဒီ steps တွေကိုတခြားဟာတွေအတွက်လည်းဒါ follow လုပ်သွားပေးလို့ရပါတယ်ဟုတ်ပြီအဲ့တော့ပထမဆုံးကျွန်တော်ဒီ repo လေးကို clone လုပ်ပါမယ်အဲ့တော့ link ကို copy ကူးပြီးတော့ကျွန်တော်တို့ရဲ့ terminal ထဲမှာdirectory တစ်ခုစောက်ထားတယ်ပေါ့နော်အဲ့ဒီထဲမှာအဲ့ directory ကိုကျွန်တော်တို့ရဲ့ဒီ repo ကို clone လုပ်ပါမယ်Okay ရပါပြီ clone လုပ်ပြီးသွားပြီဆိုရင်တစ်ချက် screen ကိုပြရတော့ပါမယ် ls လုပ်လိုက်တဲ့အချိန်မှာကျွန်တော်ရဲ့ repo ကကျွန်တော် directory ကိုဝင်နေပါတယ်အဲ့တော့ကျွန်တော်တို့app ထဲကိုဝင်မယ် show apps အဲ့တော့အခုဘာတတိထားမိလဲဆိုရင်app directory ထဲမှာ node module တွေ install မလုပ်ရသေးပါဘူးကျွန်တော်တို့ဒါ node app တွေ node နဲ့အခြေခံထားတဲ့ app တွေဆိုရင်ဒါကျွန်တော်တို့သိရမှာကကျွန်တော်တို့ app ရဲ့ app run mode အတွက်ပေါ့နော် dependency ဒီ dependency ဖြစ်တဲ့ node module တွေကို install လုပ်ပေးရအောင်မယ်အဲ့တော့ဒါဒီ app ကကျွန်တော်က freshly
clone လုပ်ထားတဲ့အတွက်အဲ့ဒီ node module တွေမပါလာပါဘူးအဲ့ဒါတွေကိုဘယ်လို install လုပ်မလဲဆိုရင်တွေ့ပါတယ် install ဆိုတဲ့ npm install ဆိုတဲ့ command ကိုရိုက်ပေးလိုက်ပါဒီမှာခဏလေးရောစောင့်ရပါလိမ့်မယ် okay ဒီ node module တွေ install လုပ်ပြီးသွားပြီဆိုရင်ကျွန်တော် screen ကိုတစ်ချက် clear လိုက်ပါမယ်အဲ့တော့ ls နဲ့ပြန်ကြည့်လိုက်တဲ့အချိန်မှာကျွန်တော်တို့ရဲ့ဒီ node module folder create ဖြစ်သွားပါပြီ okay ဒါဆိုရင်ကျွန်တော်အခုကျွန်တော် app က run ဒီ local host မှာအရင်serve လုပ်ကြည့်ပါမယ် okay ဒါဆိုရင် compile successful ဖြစ်ပါတယ်ကျွန်တော်တို့ local host မှာဖွင့်ကြည့်လိုက်မယ် port 8080မှာ run နေပါတယ်အဲ့ဒါဆိုရင်ဒီမှာကျွန်တော်တို့ app run နေရအောင်တွေ့ရပါလိမ့်မယ်ဟုတ်ပြီเนาะဒါကျွန်တော်စောစောပြောလို့အရင် simple ဖြစ်တဲ့ app ပါပဲသူဒီReddit API ကို consume လုပ်ထားပြီးတော့ဒီ subreddit မှာတင်ထားသမျှ post တွေအကုန်လုံးကိုဒီမှာပြန်လာပြီးတော့ပြတာဖြစ်ပါတယ်ဒါမခက်ခဲပါဘူးဒီနေရာမှာလည်းတခြား React app ဖြစ်ရင်လည်းဖြစ်နိုင်တယ်လို့ကျွန်တော်တို့ backend API service တစ်ခုလည်းဖြစ်နိုင်ပါတယ်ဟုတ်ပြီ terminal လေးကိုပြန်သွားမယ်ဒီ app serve လုပ်နေရလေးကိုခဏရက်လိုက်ပါမယ် clear screen လုပ်မယ် okay ဟုတ်ပြီဒါဆိုရင်အခုကျွန်တော်တို့ဒုတိယအဆင့်ကိုစပြီးတော့လုပ်ပါတော့မယ်အဲ့တော့ဒီဒုတိယအဆင့်ဒီဒါကျွန်တော်တို့အနေနဲ့ဒါရေးပြီးသား app ဆိုရင်လည်းဒါကျွန်တော်တို့ပထမအဆင့်ပေါ့နော်ဒါ app ရေးပြီးသားဆိုရင်တော့ဒါပထမအဆင့်ဆိုတော့ကျွန်တော်အတိုင်းပြန် follow လုပ်မယ်ဆိုရင်တော့ဒါဒုတိယအဆင့်ပေါ့နော် okay အဲ့တော့ကျွန်တော်တို့ app က ready ဖြစ်ပြီး production အတွက် ready ဖြစ်ပြီး deploy လုပ်ဖို့ ready ဖြစ်ပြီးဆိုရင်ပထမဦးဆုံးကျွန်တော်တို့ဘာလုပ်ရမလဲဆိုရင် docker file တစ်ခုကိုစောက်ပေးရပါမယ်ကျွန်တော်တို့အခုဒုတိယအဆင့်အနေနဲ့ဘာလုပ်မလဲဆိုရင် docker file တစ်ခုကို create လုပ်ပေးပါမယ်အဲ့တော့ကျွန်တော်တို့ပထမဆုံး code editor တစ်ခုကိုဖွင့်လိုက်ပါမယ်